နောက်တစ်ခုကတော့ထွက်လာသည် come out ဒီစကားလုံးကိုတော့နေရာတစ်ခုကနေနေရာတစ်ခုတည်းမှာပုံနေရာကနေထွက်လာတယ်ပေါ်လာတယ်ဆိုတဲ့အဓိပ္ပာယ်မျိုးနဲ့အသုံးပြုလို့ရပါတယ်ဥပမာနေလာကျစသည်တို့ပေါ်ထွက်လာသည်ဆိုတဲ့အခါမှာလည်းအသုံးပြုလို့ရပါတယ်ဥပမာပြရရင်အခုတော့တိမ်ထူနေပေမဲ့မကြခင်နေထွက်လာမယ်ထင်တယ် It is cloudy right now but the sun should come out later It is cloudy right now but the sun should come out later It is cloudy တိမ်ထူနေတယ် right now အခုတော့တိမ်ထူနေတယ် cloudy ဆိုတာကတော့တိမ်ထူနေတယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ် right now အခုလောလောဆယ်တိမ်ထူနေတယ် but သို့တော်လည်း the sun နေက should come out ထွက်ပေါ်လာလိမ့်မယ် later မကြာမီထွက်ပေါ်လာလိမ့်မယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ် come out ဆိုတာကတော့အခုနေလိုမျိုးတိမ်ဖုံးနေလို့ဖုံးနေရကနေပြီးတော့ထွက်လာတယ်ပြန်ထွက်လာတယ်ဆိုတဲ့အခါမျိုးတွေမှာ come out ဆိုတဲ့စကားလုံးကိုအသုံးပြုလို့ရပါတယ်နောက်တစ်ခုကတော့ညီလေးကဗီဒီယိုတွေကနေပြီးတော့ထွက်မလာခြင်းမူ The brother doesn't want to come out from the closet The brother doesn't want to come out from the closet The brother ညီလေးက doesn't want toဆိုတာကဆန္ဒရှိသည် doesn't want to ဆိုတဲ့အတွက်ကြောင့်မလို့ဆန္ဒမရှိဘူးဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်ဒါကြောင့်မလို့တခုခုညင်းဆိုတဲ့အခါမှာ do does ကို do that did ဆိုတဲ့ verb to do နဲ့ not နဲ့ပေါင်းပြီးအသုံးပြုရတာဖြစ်ပါတယ်ဒါကတော့ present tense အနေနဲ့အသုံးပြုတဲ့အတွက်ကြောင့်မလို့ doesn't ပြီးတော့သုံးပြုတဲ့ subject ကလည်းတခုကညီလေးဆိုတဲ့အတွက်ကြောင့်မလို့ doesn't want to come out ကထွက်လာခြင်းနဲ့ doesn't want to come out ဆိုတော့မထွက်လာခြင်းဘူး from the closet ဗီဒီယိုထဲကနေထွက်မလာခြင်းဘူးဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်